အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G5 သင်ယူအခန်း3ရဲ့ Lesson-9 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပာနံပါတ်17လေးကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပာနံပါတ်17မှာအောက်ပါပုံများနှင့်တထထဲဖြစ်သောပုံများကိုဆွဲပါပေးထားသောပုံများနှင့်တထထဲဖြစ်သောပုံကိုဆွဲပေးရမှာပဲဖြစ်ပါတယ်နှစ်သက်ရာနီးဖြင့်ဆွဲပါလို့ပြောပါတယ်ကိုကြိုက်နှစ်သက်သောနီလန်းနဲ့ဆွဲလို့ရပါတယ်ဆရာတို့တထထဲဖြစ်သောပုံကိုဆွဲဖို့ရာအတွက်အဆင့်တစ်ဆင့်ပြီးတစ်ဆင့်လုံးဆောင်ချက်ကိုသင်ကြားပြီးသွားမှာပဲဖြစ်ပါတယ်ပု္ပ္ပာနံပါတ်17မှာပု္ပ္ပာခွဲ4ပုဒ်ရှိပါတယ်အဲ့ဒီပု္ပ္ပာခွဲ4ပုဒ်မှာနံပါတ်ကကြီးနဲ့နံပါတ်ခငယ်ကိုဆရာတွက်ပြပါမယ်ဆွဲပြပါမယ်ကြံတဲ့ပု္ပ္ပာကိုတော့ကိုယ်တိုင်ဆွဲသားကြည့်ပါဆွဲသားဖို့ရအတွက်ဆရာခွန်မတ်မှာလင်းလေးချပေးထားပါမယ်ဆရာနံပါတ်ကကြီးလေးဆရာတို့လေ့လာလိုက်ရအောင်နံပါတ်ကကြီးမှာစတူကန်ပုံပေးထားပါတယ်ဒီမှာဆရာတို့ကအနာတစုံပြိုင်ပါတယ်အတိအကျပြောမယ်ဆိုရင်အနာတစုံပြိုင်ရင် trapezium ပဲဖြစ်ပါတယ်ဒီမှာဆိုရင်ဆရာတို့က9 cm ရှိတဲ့အလျားတစ်ခုပေးထားပါတယ်4 cm ရှိသောအလျားတစ်ခုလည်းပေးထားပါတယ်တောင်းတန်ဖိုးနှစ်ခုလည်းပေးထားပါတယ်ပထမတောင်းရဲ့တန်ဖိုးဒီ90ဒီဂရီပါဒုတိယတောင်းရဲ့တန်ဖိုးဒီ80ဒီဂရီပါဆရာတို့ကတဆင့်ပြီးတဆင့်လှုပ်ဆောင်သွားမယ်ဆိုရင်တထထဲဖြစ်သောပုံကိုဆွဲသားပြီးလို့ရပါပြီဆရာတို့ကွန်ပါကိုအသုံးပြုပြီးတော့9 cm ရှိတဲ့အလျားကိုပထမအဆင့်အနေနဲ့တိဆောက်ပါမယ်ပထမအဆင့်9 cm ရှိတဲ့အလျားကိုဆွဲလိုက်ပါပြီဒုတိယအဆင့်အနေနဲ့က90ဒီဂရီဆရာတို့ကတိဆောက်ပါမယ်သဝိုင်းချမ်းကိုအသုံးပြုပြီးတော့အဆင့်2အနေနဲ့90ဒီဂရီလေးသတ်မှတ်ပေးပါမယ်အဆင့်3အနေနဲ့90ဒီဂရီရှိတဲ့အလျားလေးကိုဆရာတို့က4 cm ပိုင်းဖြတ်ပြီးဆွဲပေးပါမယ်အဆင့်လေးအနေနဲ့စဝိုင်းချမ်းကိုအသုံးပြုပြီးတော့80ဒီဂရီရှိသောတောင်းကိုဆွဲသားပေးပါမယ်80ဒီဂရီရှိသောတောင်းဤအလျားကိုဆွဲသားတဲ့အခါမှာဆရာတို့ကမြင်းပိုင်းရှည်လေးဆွဲလိုက်ပါမယ်နောက်ဆုံးအဆင့်5အနေနဲ့ထိုတောင်ဆုံးအမှတ်လေးကနေတောက်ချွန်ကိုအသုံးပြုပြီးတော့စဝန်းပိုင်းငယ်လေးပိုင်းဖြတ်လိုက်ပါမြင်းလေးဆက်လိုက်မယ်ဆိုရင်ဆရာတို့လိုချင်တဲ့ပေးထားသောပုံနဲ့တထထဲဖြစ်သောပုံလေးရပါပြီရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်နောက်ထပ်ဆရာတို့နံပါတ်ကကြီးမှာ4 cm ရှိတဲ့အလျားလေးပေးထားပါတယ်နောက်ထပ်4 cm ရှိတဲ့အလျားလေးလည်းပေးထားပါတယ်နောက်ထပ်အလျားတစ်ခုသည်2 cm ပဲဖြစ်ပါတယ်ပုံမှန်အနားလေးနားရှိပါတယ်3နားရဲ့အလျားတန်ဖိုးပေးထားပါတယ်ပြီးရင်ဆရာတို့ကဒီဂရီတန်ဖိုးတစ်ခုပေးထားပါတယ်ဒါကိုဆရာတို့ကတဆင့်ပြီးတဆင့်လှုပ်ဆောင်ဆွဲသားမယ်ဆိုရင်ဆရာတို့လိုချင်တဲ့တထထဲဖြစ်သောပုံလေးရရှိမှာပဲဖြစ်ပါတယ်နံပါတ်ခငယ်နဲ့တထထဲဖြစ်သောပုံကိုဆွဲသားတဲ့အခါမှာလွယ်ကူစေရန်အတွက်ဆရာနာမည်လေးပေးလိုက်ပါတယ် ABCD ဆိုပြီးတော့ AB ရဲ့အလျားက4 cm ပါ AD ရဲ့အလျားသည်4 cm ပါ DC ရဲ့အလျားက2 cm ပါဒါဆိုရင်ဆရာတို့ကစောက်လုပ်ဆွဲသားတဲ့အခါမှာလွယ်ကူမှုရှိစေမှာပဲဖြစ်ပါတယ်အဆင့်1အနေနဲ့ AB အလျားကိုဆရာ4 cm လေးဆွဲလိုက်ပါပြီ AB ရဲ့အလျားသည်4 cm ပဲဖြစ်ပါတယ်အဆင့်2အနေနဲ့ angle A ကိုဗဟိုပြုပြီးတော့65ဒီဂရီဆရာတို့ကတိုင်းတာမှာပဲဖြစ်ပါတယ်ဒီ angle A လေးဒီ65ဒီဂရီပဲဖြစ်ပါတယ်65ဒီဂရီတိုင်းတာပြီးရင်ဆရာတို့က AD အလျားကို4 cm ပိုင်းဖြတ်မှာပဲဖြစ်ပါတယ်အဆင့်3အနေနဲ့ AD ရဲ့အလျား4 cm လေးဆွဲလိုက်ပါပြီ AD ဒီဆရာတို့က4 cm ပဲဖြစ်ပါတယ်အဆင့်4အနေနဲ့ DC 2 cm လေးဆွဲပေးပါမယ် DC 2 cm ကိုဆွဲတဲ့အခါမှာ angle D ကိုဗဟိုပြုပါမယ်angle D ကနေပြီးတော့ဆရာတို့က2 cm အချင်းဝက်ရှိတဲ့အဝန်းပိုင်းငယ်လေးပိုင်းဖြတ်လိုက်ပါမယ်တဖန်အဆင့်5အနေနဲ့ angle B ကိုဗဟိုပြုပါမယ်ဗဟိုပြုပြီးတော့ဆရာတို့ကအဝန်းပိုင်းငယ်လေးပိုင်းဖြတ်လိုက်ပါမယ်စုံမလေးကိုအမှတ် C လို့ပေးလိုက်ပါမယ်ပြီးရင်ဆရာတို့က CD ကိုဆက်လိုက်ပါမယ်နောက်တစ်ပံဆရာတို့ BC ကိုဆက်လိုက်ပါမယ်ဒါဆိုရင်ဆရာတို့လိုချင်တဲ့တထထဲဖြစ်သောပုံလေးကိုရရှိမှာပဲဖြစ်ပါတယ်
ဆရာအနေနဲ့ကတော့စောက်လို့ဆွဲသားတဲ့အခါမှာလွယ်ကူစီရန်အတွက်ဆွဲသားနည်းလေးကိုသင်ကြားပေးခြင်းပဲဖြစ်ပါတယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဆရာတို့နံပါတ်7မှာပု္ပ္ပာခွဲ4ပုဒ်ရှိပါတယ်ကျန်တဲ့2ပုဒ်ကိုကိုယ်တိုင်ဆွဲသားကြည့်ပါကွန်ပါကိုအသုံးပြုပြီးတော့အတိအကျဆွဲသားမယ်ဆိုရင်ဆရာတို့လိုချင်တဲ့တစ်ထက်သေးပုံလေးရရှိမှာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ